Alome Minglaba, Pomuma Facebook Pinet YouTube channel Rugani Bio Janet Jesus Lai Bari. President in name me was an up by a local lowly shitara mala, Bolon the Mari Male, Drew was an up by a sail inside a yali with his only shitabari. Dilobabe, Polomida Dimadia Hale, Kagonsari go when soup tired at any other to Uba. Barcelona Macasagre got Nimae car collection in her. Presidigo, a mere and pansa and a rib, Janga, a consasoi, Nima, Pamida Roma, Piolu Yare, a tip your party. Diluga, where Susayara go jaded Nimaha, Piedima, Bumyare, Luca, Lazaba Manane, Gazayare, a tamaro, Gababama, a yidder, never told it, Garigoba, by Lagabari. Demotino net Garibi, limited edition Garigoba, where you Susan Tana netra, Nima by netema, Shapa got a chule, bow and Lagabari. ပစ္စည်းရှိတိုင်းလဲဝယ်လို့မရတဲ့ကားတွေဖြစ်နေရမလို့တချို့ကားတွေဟာနေမပိုင်ထားတာကိုလူနေငယ်ပဲသိရဲ့အထိကိုပဲတမ်မိုဂျီလို့မာရီဒီတွေကမှာ2017မှာနေမပိုင်ဆိုင်ထားလို့အတီးပြထားတဲ့တမ်မိုဂျီကရှစ်စီကိုဖော်ပြပြီးတော့မှာဖြစ်လို့ဘဲကားကတော့ပြည်သက်ကြီးအကျဉ်းထက်တူကြမလဲဆိုတာကိုသိအောင်လို့ဒီနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့လိုအပ်ပါလိမ့်မယ်နော် နေမအကြိုက်ဆုံးကားလိုလဲတီးရတဲ့ဗန်နီနွာဆိုလူရှင်းတော့တနအိုင်ကို365ကီလိုအထိမောင်းနေနိုင်ပါတယ်။မြင်းကောင်ရဲ့အာခွန်ရ95စက်အင်ဂျင်ပါဝါရှိတဲ့ဒီကားဟာတောချင်တဲ့နေရာခဏလေးအတွင်းပေးပို့နိုင်ပါတယ်။နေမဝယ်ထားတဲ့ကားတွေထဲမှာဒုတိယမြောက်ဈေးအကြီးဆုံးကားဖြစ်ပေမဲ့တကားပေါင်းတစ်ခုပဲပါတယ်လို့သိရပါတယ်။နံပါတ် 8 လုခဲဟိုက်ပါစပော့ဘေဘာမှာကားမောင်းတဲ့သူတက်ဖို့တကားပေါင်းတစ်ခုပဲပါတယ်ဒီကားဟာညာဘက်ခြမ်းမှာလူနှစ်ယောက်စာနေရာပါပါတယ်မြင်းကောင်ရဲ့အာခွန်ရ95ရောင်းတင်မိနိုင်တဲ့ FC အင်္ဂစားသမားရဲ့အကြိုက်ဖြစ်တဲ့ဒီကားမျိုးကိုလည်းနေမကတစည်းပိုင်ဆိုင်ထားပါသေးရဲ့မြင်းကောင်ရင်ရှိရအားနဲ့တနင်္ဂနွေ3060ကီလိုမီတာအထိရောက်အောင်မောင်းနိုင်တဲ့ကားမျိုးဖြစ်ပါတယ်နေမကိုယ်တိုင်လည်းပြန်ကားပွဲတွေကိုတားကြည့်တဲ့အခါမှာထုတ်စစ်တဲ့ကားတစ်မျိုးဖြစ်ပါတယ်နံပါတ်4ခေါနီဆာစီစီ ဆွေရင်ကထုတ်တဲ့ဒီကားမျိုးစားဟာဈေးကြီးလို့နာကြောင့်ဝယ်မဲ့သူတွေကိုတီးတက်ဖိတ်ကြရပါတယ်ဆက်စားထုတ်ထုတ်ချင်မှာတော့လူနည်းနည်းပဲရောင်းတဲ့အထက်မှာနေမကတစည်းဝယ်ထားနိုင်ခဲ့ပြီးတနင်္ဂနွေ460ကီလိုမီတာအထိသွားနိုင်တဲ့အကောင်စားကားတစ်စီးလည်းဖြစ်ပါတယ်နောက်ပိုင်းနှစ်တည်းမှာတော့ဈေးကွက်တဲ့အစီးပိုးရောင်းချခဲ့ပြီးလို့နေမအုပ်လို့ပိုင်ဆိုင်သူတွေများပြားလာခဲ့ပါတယ်နံပါတ် 5 ဖရာရီ450S Italia ဒီကားကလည်းတကားပေါင်းနှစ်ပေါင်းနဲ့လာတာမို့လို့ဖရာရီချစ်သူတွေကပဲတီးတဲ့ဝယ်စီးတဲ့ကားတစ်မျိုးဖြစ်ပါတယ်မြင်းကောင်ရဲ့အား922ကီလိုမီတာအထိတင်လို့ရတာကြောင့်ဈေးကွက်ထက်မှာလူကြိုက်အများကြီးကားမျိုးစားတစ်မျိုးပါနေမကလည်းတစည်းဝယ်ထားပြီးတော့တိတ်တော့ထုတ်စီးရမျိုးတော့မရှိပါဘူးနံပါတ် 6 Mercedes AMG ဒီကားကိုတော့နေမကထရိနီလိုင်းစီးဖို့အတွက်တမင်ကိုဝယ်ထားတဲ့ကားဖြစ်ပါတယ် လေးချင်ရင်ကွင်းကိုလာတဲ့ခါမှာဟက်ကလက်ဆန်နေဖို့လိုရာကြောင့်နေမအမြင်စီးပြတဲ့ကားတစ်မျိုးလည်းဖြစ်ပါတယ်ပြင်ပလူနေမှုဘဝနဲ့မတူဘဲနဲ့အလုံးလာဖို့တီးတဲ့ဝယ်ထားတဲ့ကားဆိုရင်လည်းမမပါဘူးနံပါတ်9 Audi IS Spider ဒီကားလေးကတော့ဘာစီလိုနာကစားသမားဘဝကိုမရောက်ခင် 2019ခုနှစ်မှာမာစတာဒီကကားအစီး90ပဲဈေးကွက်ချက်ကိုဖျန်းချီခဲ့တဲ့အချိန်မှာအဲ့ဒီခေတ်ကအကောင်းဆုံးကားတွေထဲမှာပါဝင်ခဲ့ပါတယ်ကားစတဲ့သူနေမဟာအောင်မြင်လာတဲ့အချိန်မှာဒီကူကောင်ကိုပြန်လည်လိုက်ဝယ်ထားခဲ့ပြီးသူလည်းပိုင်ရှင် 90တကတယောက်ဖြစ်ကိုခံယူခဲ့ပါတယ်။ကားရဲ့အင်ဂျင်ကလည်း0ကနေတရာကီလိုမီတာတိကျမှု0.36ကမ်မဲကြာလို့နေမာတယောက်တိုက်ခိုက်တာဆိုရင်လည်းမမပါဘူး။ဘုံလုံးကားမှာလည်းမကပဲနဲ့ကားမှာလည်းထူးချွန်အောင်စုဆောင်းနိုင်တဲ့နေမာရဲ့ဒီကားရဲ့မှာဆိုရင်ဘယ်ကားကပြည့်တဲ့အကြိုက်ဆုံးဖြစ်မလဲဆိုတော့လေကွန်မန့်ထဲမှာဖော်ပြပေးသွားပါအောင်နော်။နေမာကတော့ဒီကားရှစ်စီးလုံးကအရင်ကြိုက်တယ်လို့သိရပါတယ်။